ဘုရားစမြတ်ငါးစီကြီးကိုကုန်းတန်းငါးကတွေပေးမွှင်တော့ပဲပိတ်ထားတာဟာတလားကျော်ခဲ့ပါပြီအဲ့ဒီလိုပိတ်ထားခဲ့တာတွေအကြောင်းဈေးကြီးအတွင်းကငါးတိုင်းအများစုကကုန်ကြားဈေးတွေပုံများလာခဲ့ပြီအရှုံးပေါ်နေရတယ်လို့သိရပါတယ်စေတာရေးအဖွဲ့အနေနဲ့သက်ဆိုင်ရာဌာနတွေကိုဈေးပြန်လည်ဖွင့်ပေးဖို့အကြိမ်ကြိမ်စတင်ခဲ့ပေမဲ့အကြောင်းကြားခြင်းမရှိသေးဘူးလို့စေတာရေးအဖွဲ့ဒုတိယဥက္ကဋ
เนี่ยพวกชิสันเขาอยู่วิโรกุรุเฉลี่ยบ่เนาะเสียแก้มันเฉลี่ยลีเซนเนี่ยเทียมมาสูเรกงมีตะคู่ว่ากาดิวินทั่วขึ้นยาวไว้ตองสูไปเนี่ยอนิทามาเราชื่อบาเลยแต่แล้วมีรอวินโนวอธานามุดุธานามุอกงลงเส้นเส้นสาเรปุบิยอเตนามาเลยแต่แม้เจ้าเมียนเย็นเนาะดิเนเฉลี่ยไม่ชื่อได้บ่สารอเตนามาบ่นี่เลยอ่ะเตนาตุรุบะกลาเส้นจี้เสียเจนามาอเมียนลาเส้นจี้บิยอ ဘယ်လိုအမြန်ဆုံးပြန်ဖွင့်လို့ရမယ်ဆိုတော့အကိုတို့အဖွဲ့နဲ့ဆွေးနွေးကြနေတာတော့ရှိဆွေးနွေးစီကြနေတာပေါ့နော်ယနေ့ချိန်ကြီးတော့လာမဆွေးနွေးသေးဘူးငယ်လို့ဖွင့်ခဲ့မယ်ဆိုရင်လည်းအကိုတို့ဟာဟိုကိုဗစ် 19 နဲ့ပတ်သက်ပြီးသူပိတ်သွားတဲ့အနေထားမှာကျွန်တော်အခုကိုဗစ် 19 ဈေးကိုလည်းတပတ်ကိုအနည်းဆုံးနှစ်ခါသုံးခါတော့တန်ရှင်းရေလောက်ပါတယ်။ဒါလို့ဈေးပွင့်လည်းဒါတွေဆက်လက်လောက်ပါမှာမဖွင့်လည်းလုံနေပါတယ်။အခုလည်းလုံနေပါတယ်။လက်ရှိမှာဈေးကြီးအတွင် COVID-19 ကာကွယ်ရေးအတွက်တန်ရှင်းရေလောက်တာတွေအပြင်မတ်စ်မတ်တပ်ပဲဈေးတွေကိုဝယ်မခံဘူးလို့လည်းသိရပါတယ်။ဈေးပြန်လည်းဖွင့်လှစ်ပြီးရင်ဝင်ဝတိုင်းမှာတူးချင်းစီကိုအပူချိန်တိုင်းတာပေးတာတွေလက်ဆေးဆက်ပြပေးတာတွေလုံဆောင်သွားဖို့ရှိတယ်လို့လည်းပြောပါတယ်။ဈေးတကငါးတိုင်းနေနေကတော့ မှားထားတဲ့ငါးတွေကရောက်နေကြပြီဝင်လို့မရတဲ့အတွက်ရောင်းစရာငါးမရှိတဲ့အခြေအနေတွေနဲ့ကြုံတွေ့နေရတယ်လို့သိရပါတယ်။အခက်အခဲကြီးရတော့အများကြီးသားလေးခုငါတို့ကဈေးတွေပိတ်ထားတယ်ဈေးတွေမဖွင့်ဘူးကိုပဲနော်ငါးတမောရှိရသားနဲ့လဲငါတို့ဘက်မှာခြေတီတဲဟုတ်တယ်ငါသွင်းလို့မရဘူးသွင်းလို့မရဟိုကစီမံရပိတ်ထားတယ်ဘာကြောင့်ပိတ်လဲငါလို့မသိဘူးငါတို့ဈေးကငါးရောင်းနဲ့ဈေးငါးရောင်းနဲ့ဈေးက
Malu duka yang nabi, ku telapian nabi, ala show nabi, dia sejari malau, ku sebab orang ada yang yang kuat kalau, ku abah tu nama leu, yoga bojau lah, yoga bojau yang ho opel le, taro tejat wajib lah, no, tiba mah bah yoga malay masih sejari masih punya, ngalai tu lama lalu abah tu duka yang dia lah, ala ku pun mahu minta yang kene, betul. ตั้งสุภาพมาเลยอะไรเนี่ยเชื่อไหมยาดีกาเนี่ยเจ้าเอไอหรือยังอารีโก้เสียดสีต่อตาเนี่ยยาได้ไหมยาดีพิจารณาอ่ะคุยเฉยมาเสียใจด้วยกูงานการเรียนยังต้องเปลี่ยนเลยวงเงินไปบุหรี่อันนี้ได้พิจารณาเลยเขมียจะนอนตั้งสินทมา